ကြောက်မှုမပြောရဲဘာအလုံးမမလဲဘောနော်အရာရာတိုင်းသူဟာနဲ့သူခက်ခဲတယ်အဲ့ဒါတီးလိုက်ရကျွန်တော်အရင်တော့လူဘော်ကြော်လေဟာဒီခေတ်မှာတော့အောင်မြင်မှဖြစ်မယ်ဒါပေမဲ့ကျွန်တော်ခေါင်းထဲမှာအဲ့ဒါသိမရှိဘူးဒါပေမဲ့ကျွန်တော်ကြိုက်နေတဲ့ဂီတကိုကျွန်တော်လွတ်လပ်စွာကျွန်တော်ဖန်တီးမယ်အဲ့ဒါကောင်းကျိုးအတခုတော့ပြန်လာမှာပဲကျွန်တော်စိတ်တက်တက်လေးနဲ့ပဲတောင်းမယ်ဟုတ်ကဲ့နောက်ပြန်ကတချင်းဆက်မယ်လို့ဆုံးဖြတ်ထားရင်လောကမဆက်ဖြစ်တော့ဘူးအဲ့လိုမျိုးကျေရုပ်တရက်မဖြစ်ဘူးလောကကြိုးပြောထားတဲ့အရာကြီးလည်းအကုန်လွဲတက်တယ်ဆိုတော့ကကျွန်တော်ဂရီတစ်ခုပေးရတာအရန်ခတ်တယ်အဘပုံစံတော့တားဖို့ကျွန်တော်အခွင့်မသာသေးဘူးပေါ့နော်အခုထိတွေးထားတာတော့တပုတ်ချင်းစီသွားမယ်အခုဝေးပြီးရင်ကျွန်တော်တပုတ်ပြီးအပါတပုတ်ပြီးကျွန်တော်တပုတ်ပြီးအပါတပုတ်ကျွန်တော်တပုတ်ပြီးအပါတပုတ်အဲ့ဒါကြတော့အချိန်လေးတွေတတ်မှတ်ချင်အောင်မတုံးလားတပုတ်တို့ဘာလို့တတ်မှတ်တာပေါ့ဘယ်လိုတတ်မှတ်တာလဲလော်လော်ကြီးနဲ့ຢာရတာကြတလာတပုတ်နှုံးနဲ့ပြေးမယ်လို့ຢာရတယ်ဒါပေမဲ့မသေးကြသေးဘူးဝေးပြီးရင် plan နဲ့စချအောင်မယ်ဒီကိဒီကိစ္စလေးပြီးရင်ဟုတ် no လုံးဝဖြတ်စီရမဟုတ်ပါဘူးပေါ့နော်ကိုယ့်ဘက်ကအကောင်းဆုံးဆိုရင်အကောင်းဆုံးဖြစ်တာပဲအဲကျွန်တော်လက်ခံထားတဲ့အမှုပညာလွတ်လပ်စွာဖန်တီးပိုင်ခွင့်ရှိတယ်ကွာလုံးဝပြောပိုင်ခွင့်မရှိဘူးဒါပေမဲ့ပြောကြတဲ့လူကတော့တချို့ပေါ့နော်တကယ်ကြလုံးဝပြောပိုင်ခွင့်မရှိပါဘူးပြစီသားလောက်တဲ့အထိတော့မပြောင်းပါဘူးလောကလက်ခံနိုင်လောက်တဲ့အထိပါနော်နည်းနည်းဒီခေတ်ပုံစံနဲ့လူငယ်တွေလက်ခံနိုင်လောက်မဲ့အထိလေးပဲတင်ထားတာပဲဟုတ်ကဲ့ဟုတ်ကျွန်တော်ကအဲ့လိုမျိုးမစင်စားတာဘူးပြီးတော့ကျွန်တော်မနဲ့ပြန်အတွက်လောကမစိုးရင်ဘူးဟုတ်ကဲ့ဒီခေတ်မှာတော့အောင်မြင်မှဖြစ်မယ်ဒါပေမဲ့ကျွန်တော်ခေါင်းထဲမှာအဲ့ဒါသိမရှိဘူးဒါပေမဲ့ကျွန်တော်ကြိုက်နေတဲ့ဂီတကိုကျွန်တော်လွတ်လပ်စွာကျွန်တော်ဖန်တီးမယ်အဲ့ဒါကောင်းကျိုးအတခုတော့ပြန်လာမှာပဲကျွန်တော်စိတ်တက်တက်လေးနဲ့ပဲတောင်းမယ်ဟုတ်ကဲ့ဒေါ်လာရောဝေဝေကနေရှုတောင်းပေးမယ်ယုံတလေးလုံးညောင်းနိုင်ပါစေမင်းစိုးလုံးဝရင်မင်းမိုင်းလုံးဝရင်တရားကြောင်နဲ့မင်းလဲလိုက်ရတော့တုံးမဲကောင်းကြီးတွေကြည့်ထွက်လာပြီးမင်းကိုချူနေမယ်ဆိုဖို့အစီအစဉ်ရှိပါတယ်ဒါပေမဲ့အလဲမရောက်သေးလို့ပါအဲ့လိုမျိုးမလောက်တာမျိုးတော့မဟုတ်ဘူးဟုတ်ကဲ့အဲ့ဒါကြတော့တကယ်ပြောရရင်ဘာမှမရှိဘူးပေါ့နော်တကယ်ညကောင်းကောင်းကန်ကန်တည်တည်ချာချာလေးလောက်အောင်မသိရတိုင်းပဲကျွန်တော် AC လေးပဲဂီတာလေး TV မှာဖုန်းလေးထောင်ပြီးဒီတိုင်းပဲရိုးရိုးလေးပဲပြန်လိုက်တာပြီးတော့သူ့ရဲ့အဲ့ခါဂျင်းငွေကလည်းမဟုတ်လေပါလေဂီတာတလုံးလေးပဲဘာမှတော့မဟုတ်ပါဘူးဒီတိုင်းအပြော်ကိုပြန်လိုက်တာဟုတ်ကဲ့ခက်ခဲမှုတွေတွေ့တယ်အရာရာအာကြောက်မှုကပြောတယ်ဘာအလုံးမမလဲဘောနော်အရာရာတိုင်းသူဟာနဲ့သူခက်ခဲတယ်အဲ့ဒါတီးလိုက်ရကျွန်တော်အရင်တော့လူဘော်ကြော်လေဟာစိတ်ညစ်တယ်ဒါပေမဲ့ကျွန်တော်ဖြောင်းနိုင်တယ်ကျွန်တော်တယောက်တည်းရှိရင်ဘောနော်နာဘင်းနားမှာအဲ့လိုမျိုးဘာစိတ်မညစ်ပါနဲ့အဲ့လိုပြောရလူရှိကျွန်တော်ပို့ဆိုးတယ်ကျွန်တော်တယောက်တည်းတမတယောက်တည်းပြန်ပြေးတိတ်နိုင်တယ်ဟုတ်ကဲ့ဟာအမိုးဘောနော်ဖပကလည်းကူညီရလူတွေရှိပါတယ်ဟုတ်ကဲ့အမိုးကတော့ဘာမှထွေထူးမပြောဘူးကျွန်တော်ကြိုက်တာကျွန်တော်လောက်ခွင့်ကိုသူပေးထားတယ်ပြီးတော့အဓိကဘာပဲဖြစ်နေသီးခံလို့ပဲပြောတယ်ပါးစပ်ပိတ်နေဟုတ်ကဲ့လိုအပ်ချက်တွေအများကြီးလည်းရှိသွားပါတယ်ပြီးတော့ကျွန်တော်ပထမဆုံးဖြစ်နေတဲ့အတွက်လည်းကျွန်တော်ရောင်းလေဖြစ်နေတယ်ဘာလောက်လောက်လောက်အောင်လည်းမသိဘူးဟုတ်ကဲ့ဟုတ်ဒါပေမဲ့တဖြည်းဖြည်းပေါ့နော်ဟုတ်စူးစမ်းနေပါတယ်ဖူလောလောဆယ်အထီတော့ကျွန်တော်တခြင်းကြောက်ဆုံးမယ်ဘာတခြင်းဆုံးမယ်ဒီနှစ်ခုပါပဲအခုလမ်းမှာတွေ့လိုက်တယ်လူတချို့ဒီတိုင်းတခုခုလုံနေကြရပေါ့အဲ့ဒါကိုကြည့်တစေစေကြည့်ပြီးတော့သူတို့ထပ်မကြည့်တော့မင်းကျွန်တော်ဟာအာယုံထဲမှာတခုတွေ့ပြီးတော့ပုံဖော်လိုက်တယ်ဇလန်တခုဆိုတော့ကအဲ့ဒီကအများနဲ့ရှိနေတဲ့အချိန်လဲကျောင်းအိမ်ပြန်ချိန်ပြီးဂီတာပြန်ကင်ချင်နေပြီဆိုတော့တခါလေးပြန်လာတယ်ဒါမှမဟုတ်ဖျားချောင်းထဲဝင်တယ်အရင်ဆုံးမတ်မီအောင်အရင်ပြန်လှုပ်ပြီးမှအဲ့လိုမျိုးပေါ့နော်ကျောင်းချက်ချင်းနေပြီပဲမနက်ဖြန်ကတချင်းဆက်မယ်လို့ဆုံးဖြတ်ထားရင်လောကမဆက်ဖြစ်တော့အဲ့လိုမျိုးကျေရုပ်တရက်မဖြစ်ဘူးလောကကြိုးပြောထားတဲ့အရာကြီးလည်းအကုန်လွဲတက်တယ်ဆိုတော့ကကျွန်တော်ဂရီတစ်ခုပေးရတာအရန်ခတ်တယ်ဘယ်ချိန်လောက်မှတည်လဲဆိုတော့ကျွန်တော်ဦးလေးတယောက်ပေါ့နော်ဦးသားငယ်ဆိုတာသူကအဲ့တော့ဖခင်ကြောင့်မှအမေတချင်းပြိုင်တာပေါ့နော်အဲ့အချိန်မှာကျွန်တော်အမျိုးအဲ့ဒါကလေးလေးတွေအဲ့မှာအမေတချင်းစက်ကြည့်ပါလားပေါ့နော်မင်းဂျင်းပါတာပဲပေါ့နော်ဆက်ကြည့်ပါလားဆိုတော့ကျွန်တော်တခါမဆက်ဘူးဒါပေမဲ့ဆက်ဆက်လိုက်တဲ့အချိန်မှာလွယ်လွယ်ကူကူတခြင်းကတနာရီတော့မကြောက်ဘူးထွက်သွားတယ်ပြီးတော့အဲ့တခြင်းလေးနဲ့သားပြိုင်တယ်ပေါ့နော်တတိယလေးရတယ်အဲ့ဒါမတရားပေါ့နော်သူကြောက်တာမဟုတ်ခဲ့ကျွန်တော်အခုထိကျွန်တော်တခြင်းဆက်မှာမဟုတ်သေးဘူး
ကျွန်တော် player ဖြစ်ရလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်ဂျင်းဆက်တက်တဲ့အချိန်မှာကျွန်တော် player တွေကိုဒီတိုင်းတချင်းဆက်ဖို့အတွက်ပဲကျွန်တော်တင်လို့ဖြစ်သွားတာလို့အခု player ပဲကျွန်တော်တိတ်တော့အမတန်ဟုတ်ကဲ့ရှိတယ်ရှိတယ်ကျွန်တော် studio မှာတချင်းဆိုရတာအပြင်မှာဆိုရတာလားအားမရဘူးလေလဲရှူရတာတိတ်မဟုတ်ဘူးမဟုတ်ဘူးအရင်မောတယ်အဲ့ studio ခန်းထဲရအပြင်မှာဆိုရင်တက်တော့တက်တာနဲ့ပဲအဲ့လိုမျိုးအခက်ခဲတော့ရှိတယ်အခုရောဒါနဲ့အသားကျနေပြီလားကျပြီလို့ပြောလို့ရပြီနည်းနည်းပေါ့နော်ဟုတ်နည်းနည်းဂီတာပဲဟုတ်ဂီတာလည်းပြောဂီတာတားလျှောက်တီးပြစ်လာဆိုတော့လေတချင်းဆက်ဖို့အတွက်ပေါ့နော်တချင်းဆက်ဖို့အတွက်ပဲကျွန်တော်ဂီတာကိုကျန်ရဲချင်ချင်တော့တီးတက်ပြင်မဲ့တီးတက်ပါလေဟုတ်ဒီနည်းနည်းပါပါပေါ့ကျန်တဲ့ပီယာနိုတို့ပါတော့တီးပြစ်လာဟုတ်ကဲ့နည်းနည်းပါပါဒါလည်းတချင်းဆက်ဖို့အတွက်ပဲရှင်နာဟုတ်ဝေးတချင်းကလွန်ခဲ့တဲ့နှစ်ကဆက်ထားတာဆိုတော့ကတချင်းတော့အဲ့အရှိမအများကြီးရှိသေးတယ်ကျွန်တော်ရွေးရအောင်မယ်ရွေးရခန့်နေဆိုချင်တာရအကုန်များတယ်အဆွေးရတော့လည်းမဟုတ်ဘူးကျွန်တော်ရေးစိတ်ညစ်စရာကြီးများတယ်ကိုကိုနိုင်လည်းအဲ့လိုမျိုးအဲ့လိုနေတတ်လို့လားမနေတတ်ဘူးကျွန်တော်ပြပြနေတတ်လို့ဆိုတော့ကကျွန်တော်စိတ်ညစ်စရာတွေကိုရှောက်တွေးပြစ်တယ်ရှောက်တွေးပြစ်တယ်သူများကြီးစိတ်ညစ်ရတာကိုကျွန်တော်နည်းနည်းကိုးကားတယ်ခိုးလူစီကနည်းနည်းကိုးကားဒီလူစီကနည်းနည်းကိုးကားအားလုံးဖြစ်တတ်တဲ့အကြောင်းအရာတွေကိုအကုန်စုစုပြီးတော့တချင်းတဘောဖြစ်တယ်ပေါ့နော်ဟုတ်အငားခံစားချက်လည်းရှိတော့ကိုယ်ပိုင်ခံစားချက်ပုံများတယ်ကျွန်တော်မူတစ်ခုတည်းနဲ့မရောက်ရဲဘူးမရောက်ရဲဘူးမျိုးစုံသားတယ်ကျွန်တော်ပြီးတော့ဒီတလိုင်းနဲ့သားဖို့အစီအစဉ်မရှိဘူးရိုးရိုးအေးအေးပဲဆိုပါဖို့လည်းအစီအစဉ်မရှိဘူးကျွန်တော် rock အတန်မလိုက်ပြင်မဲ့လည်း rock ဆိုဖို့အစီအစဉ်ရှိတယ်မျိုးစုံပေါ့နော်အကုန်လုံးကြိုက်တဲ့အတွက်အကုန်လုံးလှုပ်ချင်တယ် freedom ပေါ့နော်လောကလွတ်လွတ်လပ်ပပပဘာအချုံတော်မှမရှိဘဲနဲ့ကိုလှုပ်ချင်ရကိုလှုပ်မယ်ဒါပေမဲ့အကောင်းဆုံးလှုပ်မယ်လှုပ်ချင်ရတော့လှုပ်မယ်အကောင်းဆုံးလှုပ်မယ်ဟုတ်ကဲ့ကျွန်တော်ပိတ်သက်တဲ့အများအမြောက်များလိုပါသေးတယ်လိုအပ်တယ်ပေါ့နော်လိုပါသေးတယ်အာအပေးကြပါဦးကျွန်တော်နောက်လည်းစူးစမ်းသွားပါမယ်အပါအဝင်ချစ်တဲ့ပိတ်သက်တွေလည်းကျွန်တော်အားပေးကြပါလို့ပြောချင်ပါတယ်